ကျွန်တော်ရဲ့မိတ်ဆွေများ၊ပေမေပရိသတ်များ၊ခုနှစ်နှစ်သားသမီးများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကျွန်တော်တို့ဘေးရင်ဆရာကေဇော်အေးမှာခင်ဗျာ။ဒီနေ့ငွေကြေးလက်လာဘာတွေဝင်စီတဲ့နော်ငွေကြေးလက်လာဘာတွေကိုယ်ထံကိုကိုယ့်ဘာသာကိုရောက်လာစေနိုင်တဲ့ဝိဇ္ဇာတက်ပြည့်ညက်ရတရားနည်းတစ်ခုကိုဖော်ပြပေးမယ်။အဲလွယ်လွယ်လည်ကူပါတယ်လွယ်လွယ်လေးနဲ့အမြဲတမ်းကျွန်တော်ဆိုတောက်ဆောက်ပဲတသက်လုံးမဲ့လုပ်လာရလို့ပဲပြောရမှာပေါ့နော်။ဖះเจ้าဆောင်မှာအမြဲတမ်းတင်ထားတယ်။နော်အဲ့ဒီလေးကိုဖော်ပြပေးမယ်ခင်ဗျ။ဝိဇ္ဇကူလေးတည့်ရလို့တယ်နော်။9000နဲ့ရတယ်1000နဲ့ရတယ်1000နဲ့ရပါတယ်။ဖះเจ้าဆောင်မှာလူလူဖြန့်ခင်းလိုက်မယ်နော်။ဖြန့်ခင်းလိုက်မယ်နော်။လင်မန်းလေးတစ်ဆက်ခံပြီးခင်းလိုက်ရတယ်။ဒီရန်ဖြန့်ခင်းလိုက်ရတယ်။အဲ့ဘဝနေပြီးတော့အစမ်းကကျွန်တော်ပြောလိုက်တာကိုယ့်ဘာသာကိုလာစေတဲ့ debt ဆိုတာအဲ့ဒါရှားမဟုတ်ဘူးနော်ကိုကကိုလာကိုခေါ်တာနော်ဒါဝိဇ္ဇာစကားနဲ့ကျတော့ကိုကကိုလာလို့ခေါ်တယ်ဗျအဲ့တော့အဲ့လေးကိုတင်မယ်ဘာလာချင်တာတော့ငွေကြေးတွေကိုဘာသာကိုဝင်လာစေဖို့ debt ဆင်မှာငွေဆက်ကူပေါ်မှာကိုကကိုလာဘူးတခုကိုတင်လိုက်ပြီးတန်ဖူးပြရမယ်နော်ဒီလိုလေးတန်ဖူးလေးအစ်စ်နော်ဖောက်ပြီးသားမဟုတ်ဘူးတင်လိုက်ပြီးအဲ့ဘဝနေပြီးတော့အိမ်ငွေဆက်ကူဒီကိုယ်ကူလာဘေးကနေပြီးတော့ဖာလာစေးလေး90နော်ဖာလာစေးသိတယ်နော်90မှာရှိပါတယ်ဖာလာစေးလေး90ကိုလို့ဘေးကိုတင်လိုက်ပြီအဲ့လိုလေးကပ်ပြီးတင်မယ်နောက်နည်းနည်းလေးဟိုခက်ခဲလေးလိုတာတော့တန်လိုက်တုံးလေးတစ်လုံးပေါ့အဲ့ဒါလဲကြိုးစားပြီးရှာကြည့်ပါတန်လိုက်ဆိုတော့လိုက်တာလीလိုက်ကပ်စီတဲ့သဘောပေါ့တန်နေလိုက်တာမဟုတ်ဘူးသူကလဲအရာရာအားလုံးကိုစွဲငင်နိုင်တယ်ဟိုခြေတော်ကတော့မှာပဲကျွန်တော်မက်စမာဆိုတာလေရစာသိပ္ပံပညာရှင်ကြီးကတန်လိုက်ကုထုံးဆိုပြီးတော့လေအဲဒီလိုရှိခဲ့နော်တန်လိုက်ကုထုံးအစွမ်းထက်တယ်နော်တန်လိုက်တာအဲ့တော့တန်လိုက်တုံးလေးလုံးလို့ရအောင်ရှာအဲ့ဒါလေးကိုဒီလိုလုပ်မယ်ကပ်ပြီးတော့အားလုံးပေးမှဒီလိုလေးကပ်လိုက်ပြီးနော်ပစံကိုကူလာဖာလာဖာလာစီ90နော်တန်လိုက်အဲ့ဘဝမှာဖျောင်းနိုင်တဲ့ထုံးပြီးတော့နေ့စဉ်ဖျောင်းကိုပူဇော်မယ်နော်အဲလူထုံးပြီးပူဇော်မယ်တပည့်တော်အလိုရှိတောင်းတနေသောငွေကြေးလက်လာဘာပတ်စံများသည်ဖရာတပည့်တော်ဤထံမောသို့ကိုယ့်ဘာသာကိုဝင်ရောက်လာနိုင်ရပါလို့ဤဖះပေါ့အဲ့တန်းဆုတောင်းပြန်နော်အဲရှင်တော်မြတ်ဘုရားကြီးကလူတန်းမှာဤပေါ့နော်ဒီလိုအပြည့်ရနေအဲ့တန်းဆုတောင်းအဲ့ဒါကဒါကွက်ကိုလာမဲ့တက်ပဲအဲ့တော့ဒီနေရာမှာဘုသူတော်လေးတစ်ခုပြောပြအောင်မယ်ဒီကိုကကိုလာဘူးကိုသွားဝယ်တဲ့အခါမှာကိုယ့်ကိုသွားပြီးရွေးယူနော်တခါကျရင်ဆိုင်ရဖြစ်တတ်တယ်ကျွန်တော်တွေ့ကြုံပေါ့ကျွန်တော်ကဒီကဝိဇ္ဇာစကားဆိုပြည့်ညက်တွေနဲ့အလုပ်လုပ်ရတာလीဆိုင်မှာလိုက်တော့ဆိုင်ရနေပြီးတော့တဆင်ဟိုဘက်ကအဲသူအလုပ်သမားလေးကိုကုတ်တဘူးလောက်ဆိုပြီးတော့မှာလိုက်တယ်အဲကျတော့ပြည့်ညက်ကပြတ်သွားတာကျွန်တော်တွေ့ကြုံနော်ဒါကိုပဲကုတ်တဘူးလောက်ဆိုတော့သူကကုတ်ပြတ်သွားပြီဆိုတော့သွားပြီအဲ့ဒါဆက်မသုံးတော့နဲ့အဲတော့ဆိုလဲကျွန်တော်ဒါတွေ့ကြုံပေါ့ဝယ်ခဲလိုက်ရတယ်ပြီးတော့ကျွန်တော်တပြည့်ဟာလုတ်ပြစ်တယ်ကိုကကိုလာဒီပြည့်ညက်ဓာတ်ကိုယူရမှာကိုကကိုလာဟုတ်ပြီနော်အဲ့ဒါလုပ်ပါလက်တွေ့ထူးစားမယ်နော်မထူးစားရလို့မရှိဘူးဒါကကျွန်တော်တို့ဟုတ်တော့လဲစာနဲ့ဆိုအမြဲတမ်းဒါမကြာခဏလို့ရေးတင်မှုတဲ့ပညာရှင်လေးတစ်ခုပဲနော်ဟုတ်ပြီအဲ့ဒါငွေဝင်ပြီငွေဝင်ပြီးတော့အဲ့ဝင်လာတဲ့ငွေကြေးကမမြဲဘူးဖြစ်နေတယ်ဆိုရင်အဲ့ငွေဆက်ကူလေးကဒီတရွက်ပေါ်မှာပဲခံလိုက်ပေါ့အဲ့ဘေးနားလေးမှာကပ်ပြီးတော့ငါးတက်တာကိုတင်လိုက်အဲ့ဘေးနားမှာကပ်ပြီးတော့ငါးတက်တာဘုံကလည်းဖျောင်းနိုင်တိုင်းထုံးအရှင်တွဲပြီးတော့ဖျားကိုလူလာတဲ့နေ့စဉ်ပေါ့မနေ့တိုင်းညတိုင်းထုံးအဲ့ဒါဆိုရင်ငွေကြေးလက်ကဝင်မယ်ဝင်တဲ့လက်လည်းမြဲမယ်အားလုံးအဆင်ပြေကြပါစေလက်တွေရှင်ငွေတွေဝင်ပြီးတော့အောင်မြင်ကံကောင်းကြပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သပေးလိုက်ပါတယ်